မင်္ဂလာပါရှင်ကျမတို့ရဲ့ language page လေးကနေတဆင့်တင်ကြားပေးနေတဲ့သင်ခန်းစာများဟာကလေးငယ်လေးတွေရဲ့သင်ယူမှုလုပ်ငန်းစဉ်မှာအဆင်ပြေမှုရှိမရှိကိုသိရှိလိုတဲ့အတွက်ကြောင့်မို့လို့ survey form တစ်ခုကိုပြင်ဆင်ထားပါရရှင်။သင်ကြားရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးအကြောင်းအရာများနဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့အကြံပြုလိုချက်များကို survey form လေးထဲမှာဝင်ရောက်ဖြည့်ဆွက်ပြီးတော့အကြံပြုနိုင်ပါရရှင်။ဝင်ရောက်ဖြည့်ဆွက်ပြီးအကြံပြုဖို့ဖိတ်ခေါ်ပါရနော်။လေးလေးတို့ဒီနေ့ဒီချေထိုက်ကကလေးလေးတို့တွေကိုပုံပြင်လေးပြောပြမှာဖြစ်ပါတယ်နော်ဒီချေထိုက်တင်မဲ့ဒီနေ့သင်ခန်းစာလေးရဲ့နာမည်ကမျောလင်းချက်လို့အမည်ရပါတယ်နော်ဒီချေထိုက်ကပုံပြင်မပြောပြခင်ပါလေကလေးလေးတို့နဲ့အတူတူဂိမ်းတစ်ခုလောက်ကစားချင်ပါတယ်နော်ဒီချေထိုက်တို့ဂိမ်းလေးတစ်ခုလောက်သွားကစားကြရအောင်ကလေးလေးတို့ဒီချေထိုက်တို့အခုဂိမ်းကစားမှာဖြစ်ပါတယ်နော်ဒီပုံလေးကိုသေချာကြည့်တာကလေးလေးတို့ဒီပုံထဲမှာရှိနေတဲ့အယောင်လေးတိုင်းကိုဒီချေထိုက်တို့ကဒီဘေးနားကထုတ်တန်လေးနဲ့အယောင်ဆင်တူလေးတွေဆက်မှာပါဟုတ်ပြီနော်ဒီပုံလေးတွေကပုံစံအတိုင်းဒီဘက်မှာဒီထုတ်ချောင်းလေးတွေနဲ့ဆက်မှာပါနော်အဲအဲ့ဒါဆိုလို့ရှိရင်ကလေးလေးတို့ကတခုမှတ်ထားရမှာကဒီဂိမ်းလေးမှာဘာမှတ်ထားရမလဲဆိုလို့ရှိရင်အယောင်လေးတွေကိုသေချာမှတ်ထားရမယ်နော်အယောင်လေးတွေကိုဆင်တူအဆင်လိုက်တိုင်းဒီချေထိုက်လိုဆင်ရမှာမလို့ပါဟုတ်ပြီနော်ကဲအဲ့တော့ဒီချေထိုက်ကအရင်ဦးဆုံးအယောင်လေးတွေကိုကလေးလေးတို့ကိုအရင်ပြောပါမယ်ဟုတ်ပြီနော်ဒါဘာယောင်လေးလဲကလေးလေးတို့ဒါဘာယောင်လေးလဲဒီချေထိုက်လက်ထောက်ပြထားတဲ့အယောင်လေးကဘာယောင်လေးလဲအစိမ်းယောင်မှတ်ထားနော်ဒီယောင်လေးကအစိမ်းယောင်ဟုတ်ပြီဒီယောင်လေးရောကလေးလေးတို့ဒီယောင်လေးရောဘာယောင်လေးလဲအမဲရောင်ဟုတ်တယ်เนาะအမဲရောင်အမဲရောင်နောက်တစ်မျိုးဘလို့ခေါ်လဲဆိုရင်အနက်ရောင်လို့လည်းခေါ်ပါတယ်เนาะကလေးလေးတို့ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်နောက်တစ်ခုဒါလေးရောင်ဘာရောင်လေးလဲကလေးလေးတို့ဒါလေးရောင်ဘာရောင်လေးလဲအဝါရောင်ဟုတ်ပြီเนาะအယောင်လေးတွေမှတ်ထားဖို့လိုတယ်เนาะဒီဂိမ်းကိုဆော့ရမယ်ဆိုလို့ရှိရင်ကလေးလေးတို့အယောင်လေးတွေတိမဆော့လို့ရမှာမို့လို့ပါเนาะဒါလေးရောင်အဝါရောင်ဒါလေးရောင်ဒါလေးရောင်ဘာရောင်လေးတို့ကလေးလေးတို့ဒါလေးရောင်ဘာရောင်လေးတို့လိမ္မော်ရောင်ဟုတ်တယ်နော်ဒီရောင်လေးကလိမ္မော်ရောင်လို့ခေါ်ပါတယ်ဒီရောင်လေးရောကလေးလေးတို့ဒီရောင်လေးရောဒီရောင်လေးကအပြာရောင်လို့ခေါ်ပါတယ်နော်နက်ပြာလို့လည်းခေါ်ပါတယ်နော်နက်ပြာရအဲ့တော့ကလေးလေးတို့ဒီရောင်လေးရောဒါလေးရောအညိုရောင်မှန်တယ်ဒါလေးရောဘာရောအညိုရောကဲအယောင်လေးတွေကိုဒီချေထိုက်ကပြန်မေးမယ်နော်ဒီအယောင်လေးကဘာယောင်လဲဒီဘောကအယောင်ကဒီဘောကအယောင်ကဘာယောင်လဲအညိုယောင်ဟုတ်ပြီအညိုယောင်ဒီအယောင်လေးရောကလေးလေးတို့ဒီအယောင်လေးရောဒီအယောင်လေးကဘာယောင်လဲဘာယောင်လဲအဝါယောင်ဟုတ်ပြီအဝါယောင်နော်ဒီအယောင်လေးရောဒီအယောင်လေးရောဒီအယောင်လေးရောလိမ္မော်ယောင်ဟုတ်ပြီနော်ဘာယောင်လိမ္မော်ယောင်ဟုတ်ပြီဒီယောင်လေးရောကလေးလေးတို့ဒီယောင်လေးကဘာယောင်လေးလဲဘာယောင်လေးလဲဒီယောင်လေးရအစိမ်းယောင်မှန်တယ်တော်လိုက်တာကလေးလေးတို့ကအဲ့တော့ဒီယောင်လေးကအစိမ်းယောင်လို့ခေါ်တယ်ဒီယောင်လေးရောကလေးလေးတို့ဒီယောင်လေးရောဒီယောင်လေးကဘာယောင်လေးလဲအပြာယောင်ဟုတ်ပြီနော်နတ်ပြာလို့လည်းခေါ်တယ်လို့ဒီချေလိုက်ပြောခဲ့တယ်နော်နတ်ပြာကဲဟုတ်ပြီဒီယောင်လေးရောဒီအောင်လေးရောင်အမဲရောင်ဟုတ်ကဲ့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အယောင်လေးတွေကိုမှတ်ပြီးသွားပြီဆိုလို့ရှိရင်ဒီတိုင်းတို့ကဒီဘေးနားကဒီမှာဒုတ်ချောင်းလေးတွေရေခဲချောင်းတန်ကဒုတ်ချောင်းလေးတွေကိုဒီတိုင်းကအယောင်လေးတွေချဲ့ထားတယ်ဟုတ်ပြီနော်သူ့အစင်လိုက်တိုင်းသိရမယ်အဲ့တော့ကလေးလေးတို့ကိုဒီတိုင်းကတခုမေးစရာရှိရဲ့ဒီမှာဒီဂိမ်းလေးပါအဲ့တော့ဒီပေါ်ဟာအပေါ်တန်းကဒီဟာအရင်ဆဲရမှာလားဒီအောက်တန်းကဟာအရင်ဆဲရမှာလားကလေးလေးတို့ဘယ်ရောက်အရင်ထားရမလဲစဉ်းစားပြီးဒီချေထိုက်ကိုဒီဘောကတောင်အရင်တင်ရမှာလားဟုတ်လားဟုတ်လားတေချာကြည့်နော်တေချာကြည့်နော်ဒီဘောကအမဲရောင်ဒီလိုမျိုးအရင်ထားရမှာလားအမဲရောင်ဒီမှာအပြာဟုတ်လားပြီးလို့ရှိရင်ဒီမှာအစိမ်အဲ့လိုထားရမှာလားဟုတ်လားမှန်လားမဟုတ်ဘူးမဟုတ်ဘူးနော်အဲ့လိုမဟုတ်ဘူးနော်ဒီအောက်တန်းကအယောင်လေးတွေကိုအရင်ဆုံးစီရမှာပါပြီးတော့မှအပေါ်တန်းကိုစီးမှဒီပုံစံလေးပုံနေရပုံစံလေးတိုင်းထွက်လာမှာပါဟုတ်ပြီနော်
ကဲအဲ့ဒါဆိုလို့ရှိရင်ပထမဦးဆုံးစပြီးတော့ဒီရထိုင်းလို့ဒီဘက်ကနေစပြီးတော့ဒီရောင်လေးကိုကြည့်ရအောင်ဟုတ်ပြီနော်ဒီရောင်လေးရပါရောင်လေးတဲ့ကလေးလေးတို့ဒီရောင်လေးရပါရောင်လေးတဲ့ပါရောင်လေးတဲ့အစိမ်းရောင်ဟုတ်ပြီကဲအဲ့ဒါဆိုဒီရထိုင်းကိုဒီထဲမှာအစိမ်းရောင်ရွေးကြည့်ရအောင်အစိမ်းရောင်ပဲအစိမ်းရောင်ကဘယ်ဘယ်အချောင်းလေးလဲလိုက်ရှာကြည့်ပါအောင်အစိမ်းရောင်ပဲရလဲဒါလားအစိမ်းရောင်ဒါလားမဟုတ်ဘူးဒါလားကလေးလေးတို့အစိမ်းရောင်ဒါလားမဟုတ်ဘူးနော်အစိမ်းရောက်ပါမှလေအစိမ်းရောက်ပါမှလေဒီမှာဟုတ်ပြီမှန်လိုက်တာကဲအဲ့ဒါဆိုဒီတိုက်ကအစိမ်းရောက်လေးကိုဒီဘက်မှာစပြီးတော့ထားပါပြီနော်ကဲအစိမ်းရောက်လေးထားပြီးွားပြီကဲအဲ့အစိမ်းရောက်ပြီးလို့ရှိရင်ဒီရောက်လေးပြီးတော့ဘာရောက်လာလဲခလေးလေးကိုဘာရောက်လာလဲဒီရောက်ဟုတ်ပြီဒီရောက်ဘာရောက်လဲခလေးလေးကိုဒါဘာရောက်လဲခုနဒီတိုက်ပြောခဲ့လေအဲ့ဒါဘာရောက်လဲအဲ့ဒါဘာရောက်လဲအမဲရောက်နောက်တစ်မျိုးဘယ်လိုခေါ်တော့အနဲ့ရောင်ဟုတ်ပြီကဲဒီထဲမှာရှာကြည့်ကြအောင်လေရှာကြည့်ကြရအောင်ဘယ်ရလေးတော့ဒါလေးလားနဲ့ရောင်ဒီပုံစံလေးလားဟုတ်လားမဟုတ်ဘူးနော်ဘမတော့ဒီမှာဟုတ်ပြီကဲအဲ့ဒါဆိုလို့ရှိရင်ဒီမှာထားလိုက်ပြီကဲအစိမ်းရောင်ပြီးွားပြီအနဲ့ရောင်ပြီးွားပြီဟုတ်ပြီနော်အနဲ့ရောင်နောက်တစ်မျိုးဘယ်လိုခေါ်တော့အမဲရောင်ကဲဒီထိပြီးွားရောဒါလေးရပါရောင်လို့အဝါရောင်ဟုတ်ပြီကဲအဝါရောင်လေးကိုလိုက်ရှာကြည့်ကြအောင်ဒီတိုင်းတို့ဒီထဲမှာအဝါရောင်လေးကဒီမှာအဝါရောင်လေးကလိုက်ရှာကြည့်ကြအောင်အဝါရောင်လေးကအဝါရောင်လေးကိုလိုက်ရှာကြည့်အောင်အဝါရောင်လေးကဘာမှလဲဒီမှာဟုတ်ပြီနော်တန်းတွေ့တယ်ကလေးလေးတို့ဒေါ်လိုက်တာကဲဟုတ်ပြီဒီဟာကဲအဝါရောင်လေးပြီးွားတော့ဒါလေးကဘာလေးတော့အဝါရောင်လေးပြီးွားတော့ဒါလေးကဘာလေးတော့ဘာရောင်လေးတော့လိမ်မော်ရောင်ဟုတ်ပြီကဲအဲ့ဆိုရင်ဒီချက်တိုင်းတို့ဒီထဲမှာလိမ်မော်ရောင်လေးရှာရအောင်လေလိမ်မော်ရောင်လေးပမာတော့လေလိမ်မော်ရောင်လေးပမာတော့ဒါလေးလားလိမ်မော်ရောင်လေးကလိမ်မော်ရောင်လေးကဒါလေးလားဟုတ်လားမဟုတ်ဘူးဟုတ်ပြီဘယ်ရလေးတော့ကလေးလေးတို့ရွေးပေးရွေးပေးဒီချက်တိုင်းကိုရွေးပေးရွေးရွေးကလေးလေးတို့ရွေးရွေးဘယ်ရလေးတော့ဒီမှာဟုတ်ပြီမှန်တယ်တော်လိုက်တာဟုတ်ပြီနော်ဒီချက်တိုင်းဒီမှာစီလိုက်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိလို့ရှိရင်လိမ်မော်ရောင်လေးပြီးသွားတော့ဘာဘာရောင်လို့အပြရောင်ကဲဟုတ်ပြီရွေးတော့အဲ့ဒါဆိုဘမလည်းအပြရောင်ဒီမှာတော့ထင်းထင်းဖြားဖြားကြီးမြင်နေရတာနော်အပြရောင်ကြီးကိုထင်းထင်းဖြားဖြားကြီးမြင်နေရတာနော်ဒီမှာဟုတ်ပြီကဲအဲ့ဒါဆိုရင်ခြေလိုက်ကဒီမှာအပြရောင်လေးထားလိုက်ပြီကဲအဲ့ဒါဆိုအပြရောင်လေးပြီးသွားတော့ဒီဘက်ကအရောင်လေးကဘာရောင်လဲခလေးလေးတို့ဒီဘက်ကအရောင်လေးကဘာရောင်လေးဖြစ်မယ်ဘာရောင်လေးတော့ဒီမလေးဒီရောင်လေးဘာရောင်လေးလဲအညိုရောင်ဟုတ်ပြီကဲဒီထဲမှာအညိုရောင်လေးရှာရအောင်ဒီမှာပါအညိုရောင်လေးရဟုတ်ပြီနော်ခြေတိုင်းအညိုရောင်လေးကိုစီလိုက်ပါပြီကဲအဲ့ဒါဆိုလို့ရှိရင်ဒီမှာပြန်ရည်ကြည့်လိုက်ပါအောင်တူလားဆိုတာကြည့်လိုက်ပါအောင်အစိမ်းရောင်ဟုတ်တယ်နော်မဲရောင်ဒီမှာဝါရောင်ဒီမှာလိမ်မော်ရောင်ဟုတ်ပြီဒီမှာအပြရောင်ဟုတ်ပြီဒီမှာကလေးလေးတို့ဒီမှာဒီမှာကအညိုရောင်ဟုတ်ပြီကဲအဲ့တော့ဒီအောက်အတန်းပြီးသွားပြီဆိုတော့ဒီချက်တော့ဒီအပေါ်တန်းလေးတွေကိုစီရအောင်လေအပေါ်တန်းလေးတွေကဒီဘက်ကနေစစီရအောင်ဟုတ်ပြီနော်ဒီနေရာကစတယ်ဒါဘာရောင်လို့ကလေးလေးတို့ဒါဘာရောင်လို့ဒါဘာရောင်လေရေပြဒီချက်တိုင်းကိုပြောပြပါဦးဒါဘာရောင်လို့ဒါဘာရောင်လေအညိုရောင်ဟုတ်တယ်တော်လိုက်တာအရန်တော်တာပဲကလေးလေးတို့ကအဲ့ဒါဆိုဒီချက်တိုင်းအညိုရောင်ဒီမှာဆက်လိုက်မယ်နော်အဲ့ဒါဆိုလို့ရှိရင်သူ့ရဲ့အနေအားလေးတိုင်းမယ်အိုးဒီမှာအညိုရောင်လေးဒီချက်တိုင်းဆက်လိုက်ပါပြီအိုးသူနဲ့သူနဲ့ဘာလဲတူတူပဲတွေ့လားဒီမှာကြည့်ဒီချက်တိုင်းဆွဲထားတဲ့ပုံလေးနဲ့ဒီဘက်ကချက်တိုင်းတို့ဒီမှာရေခဲချောင်းတန်လေးစီတာနဲ့တူတူပဲအညိုရောင်ပြီးတော့ဘာလာတော့ကလေးလေးတို့ဘာလာတော့အညိုရောင်ပြီးတော့ဘာလာတော့အညိုရောင်ပြီးတော့ဒီမှာလေးအဝါရောင်ဟုတ်ပြီအဝါရောင်အဲ့ဒါဆိုဒီချက်တိုင်းဒီမှာအဝါရောင်လေးထည့်လိုက်မယ်နော်ကဲဟုတ်ပြီအဝါရောင်ကဲအဝါရောင်လေးထည့်လိုက်ပြီမှန်ရဲ့လားမှန်ရဲ့လားခလေးတို့တေချာကြည့်အောင်နော်မှန်လားမှားလားတေချာပြန်စစ်ကြည့်အောင်နော်မှားရင်ပြောကဲဒီရမှာဆိုရင်အဝါရောင်ဟုတ်ပြီကဲအဝါရောင်ပြီးတော့ဘာရောင်လေးဘာရောင်လေးဒီမှာပသိမ့်မှာဘာမှမကြံတော့ဘူးဒီမှာရေခဲချောင်းတန်လေးတွေဘာမှမကြံတော့ဘူးအဝါရောင်ပြီးတော့ဘာရောင်လို့ဘာရောင်တော့ကလေးတို့ဘာရောင်တော့
Limoyang, how dare Limoyang? Okay, and so in this tiger, yeah, Limoyang, you are me. Limoyang, Lia, the young Lina, Kalilid, the young Limoyang, Lia, Honga. Talila. Talila. Mahobu, Taliba, no. Okay, how be, and so in Limoyang, Lio, this tiger, to me, I need to tell I be. Go, Limoyang, Lipi, Dabi. Limoyang, Lipi, out of Dalia, Bayang, Kalilid, or Dalia, Bayang. Bayang, no, shall I go about Dalia, Bayang? Say yang, how dare say yang. Okay, say yang, so in rebound, DJ rebound, even don't jump with generate the chump, the chump, don't jump with generate rebound, a little rebound, pay yang no, say yang, Dima, how be. Okay, as a DJ like that, say yang, Liu, Dunia, Lina, see Bobby. Okay, how be. Oh, don't home, don't home, DJ, I don't home. Okay, how be, yes, we tired, no, Kalili, okay, how be. Say yang, we got a buy yang, no, buy yang, no, Kalili, da buy yang, no. A pia yang, how be. Okay, as a giant, yeah, Timaba, no, Kalili, ten lam, yeah, she buy, eradia. Okay, a giant. Oh, now so the young, Italia, buy yang, no. Did you already? Palu le corre, palu le corre, lu yoga, eh? May yang, lu le corre? And nay yang, lu le corre, she, lu yoga, eh? Okay, now so be yang, diva. Timajiba Kalilido, Tibonea, Bongzaline, Tibonema, Huna, the Shadido Sadware Haline, Dula Kalilido, Dula Dula, oh, Dimali, a say young, do you know? A nay young, a why young, lay more young, ya young, hobby, beer, a new young. Oh, Diboma, so let it die, Medima, the tane, a new young, a why young, Dimali, lay more young. Say yang, ya yang, na yang, te, do you know, Kalililu? Ari, digazani le go, Kalililu, ima gazalu ya bare, no, mimirone do do. Ima sayagli, if what do you alish, young so gala lady, she, you get out and lady, she is a wishing, eh, digazali, you get out and lima, say yang, eh, che, bio, dibong lego, so video, mimirone do do gazalu ya, no, Kalililu, kasachi ba, no? Okay, and I so in, teacher tai do. Not a fully doy out. Came Kazabi Wabi, so law, teacher Taika, Omili, Piopiano, you know? Oh, you're not out in a clearly, she dying. Oh, you're not out in a clearly, then you tell ma. You tell no? How be, teacher Tai, Tinny, Piopiame, Bomili, and the Mediaro. Why come out in it, Mounty Goose, or a Bomili go, Piopiama, you know? Clearly, do it, did I? The carnum alley, to the bow, they go need at it, Mounty Goose, or a come you know, she did. Tikusurahari, Kaya Yuya, Sata Quay at the Blue Shepareno, Kalidu, Ladi Matabano. Only there, Ali Dida, Mount Diku Diajar, Tamma, you yoke on Yendo Room, Hoku, Kalidu Dida, to Mali, Loma, Pujari, Mortahori, she, Kalidu, Tamma, you yoke on Yendo Lim Hoku, no, Dua, Duma, two sane, Mortahori, she ate it, to Hari, as I saw Lua needed to be double. Who worried, Miaji, you panty baby. Who need to be pity? Kalili Riali, Kaisari, a Kajalu, she. Who did you go away? Diku Mori, Driba, oh, look, down my own way. On Diku Mali, then he is in the Yoshi, did that Kalili. I think he's in the Miapolu Colis, or Wakamau, little cobari. On Dikuma, Wakamau, so let the Niji the Yoshi body. Why don't I matter of Naua? A doodle need I die in it. Throwali, need I? Mongli dee in it, the chisel is she. Mongli dee beetle. La barret bawa dia, yin jan and missing ya, Joshin jazzy da. La barret bawa dia, yin jan and missing ya, Joshin jazzy da. La barret bawa dia, yin jan and missing ya, Joshin jazzy da. So we all do a little the chinny so we all need daddy. Mongli goonet, waka mongli addy. Mountigune, Wakamalia, a young woman chitare, the nature if she barre, Kalili ye. Wakamaliali, the nele jale jayo, Mountigu ye, Mio Mali, they are jara, they did. Mio Luria, they chitara. Magaroli, Tam and Wakamali mo, could you miss like Java, guas, or you, Joe Shari? Anything about Mountigu liali, Wakamali. Mina ngalu swan shi, to reach jama bo, java gua, ngalu waro mabe, the chinsu java zo, so be you, Mountigua, piano like de. Wakamaliaro, think me jinda fuli.
ူလဲလူသားတွေအတွက်အရေးပါတဲ့နေရာကနေအကျိုးပြုနိုင်ရမယ်လို့မျှော်လင့်ထားတာကိုကဲကလေးလေးတို့ရေဝါခမောက်လေးရနော်လူသားတွေရဲ့အရေးလူသားတွေအတွက်အရေးပါတဲ့နေရာကနေပြီးတော့အကျိုးပြုနိုင်ရမယ်လို့မျှော်လင့်ထားတယ်လို့ပြောတယ်နော်ဒီချက်ထိုက်ကအဲ့ဒီလူသားတွေအတွက်အရေးပါတဲ့နေရာကနေအကျိုးပြုနိုင်ရမယ်ဆိုတဲ့စိတ်ထားမျောလင်းချက်လေးရမျောလင်းမျောလင်းထားတာလေးရလေအဲ့ဒါဟာဝါခမောက်ကလေးရဲ့စိတ်ထားပါနော်ကလေးလေးတို့ဝါခမောက်ကလေးဟာမောင်တီးကူလေးလိုပဲလူတွေအများကြီးကိုသူကအကူအညီပေးခြင်းနဲ့စိတ်ထားလေးရှိတယ်။အဲ့ဒီစိတ်ထားလေးဟာဝါခမောက်ကလေးရဲ့မျောလင်းချက်ပါကလေးလေးတို့ဒါပေမဲ့လေတည်တာဝါခမောက်လေးရလေသူမျောလင်းထားတာလေးရှိတယ်ဆိုပေမဲ့လေသူ့မှာရှိနေတဲ့အစွမ်းစားလေးကဘာလဲဆိုတာကိုဝါခမောက်လေးကမသိဘူးကလေးလေးတို့တည်တာကလေးလေးတို့စီမှာရောဝါခမောက်လေးလို့မျှော်လင့်ထားတဲ့မျှော်လင့်ချက်လိုမျိုးရှိတာခလေးလေးတို့စဉ်းစားကြည့်ပါအောင်နော်ဒီချက်တိုင်းကစဉ်းစားဖို့ပြောသွားတယ်နော်ခလေးလေးတို့ကဲအဲ့ဒါဆိုလို့ရှိရင်ပုံမြင်လေးဆက်ရအောင်တနေ့လဲကြလဲကြအောင်တရက်လဲရောက်ပေါ့နော်တရက်လဲကြလဲကြရောဝါတော်ထဲမှာလေဝါတော်ထဲကကံပူးမကလေးကရောက်လာတယ်မောင်တီးကူရဲ့တဲ့ကူညီပါအောင်တဲ့လူတွေကလေးတဲ့မင်းကိုအမစကားပါလိုက်တယ်ဆိုပြီးတော့စာလေးတစ်စာပေးခဲ့တယ်မောင်တီးကူလေးဘသူကပေးရတော့ดูอ่ะพี่อ่ะไอ้ปုံนี้มาดิมาတွေ့ရတော့ကလေးတွေပဲငါကလေးကံဖုံးကကလေးကမောင်တီးကူလေးကိုစာလာပေးတာမောင်တီးကူရေးကူညီပါအောင်လူတွေကမင်းကိုအမှားစကားပါလိုက်တယ်ဆိုပြီးတော့စာလေးတစ်စာပေးခဲ့တယ်အဲ့စာလေးမှာဘာရေးထားတာလဲဆိုတော့လွင်ဒီကောင်ရွာမှာလေစာနဲ့ရိတ်ခါရရှာပါတဲ့အတွက်ကြောင့်မို့လို့လာရကူညီပေးပါအောင်ဆိုပြီးတော့ရေးထားတဲ့စာလေးပါကလေးလေးတို့ဟုတ်ရောအဲ့ဒါနဲ့မောင်တီးကူလေးကလည်းအဲ့ဒီလွင်ဒီကောင်ရွာကိုသွားမယ်လို့ကူညီမယ်လူတွေအဲ့ဒီကလူတွေကိုသွားပြီးကူညီမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်တယ်ကလေးလေးကိုသိလားမနော်ဒီကူလေးကဆုံးဖြတ်ချက်ချလိုက်ဒါပေမဲ့လေသိလားလွင်ဒီကောင်ရွာကိုသွားဖို့ဆိုတာကအယံဝေးတယ်အယံဝေးတယ်အဝေးပဲနေဖို့အယံနေရန်ပူနေတဲ့လွင်ပြင်ကျဲကြီးကိုဖြတ်ပြီးတော့ခရီးသွားရမှာအဲ့ဒီလိုမရောက်ခင်မှာလေမောင်တီးကူရဲ့ကောင်းငင်းနေရ၆တွေ့ပုံမှာစိုးရင်ရတယ်ကလေးတို့ကောက်ငင်းလို့ရ6သွားမယ်ဆိုလို့ရှိလို့ရှိရင်လေတိတာခလေးလေးတို့မောင်တီးကူလေးရဲ့မော်တဘူးအစွမ်းနေရပြတ်သွားမှာအဲ့တော့သူကလူတွေကိုမကူညီနိုင်မဲဖြစ်မှာပေါ့အဲ့ဒီလိုမျိုးပြတ်သွားတဲ့အခါကျလို့ရှိလို့ရှိရင်အဲ့တော့သူကလူတွေကိုဘယ်လိုကူညီပြပါလဲဆိုပြီးတော့မောင်တီးကူလေးကစိတ်ပြတ်သွားတယ်ဒီမှာတွေ့လားမောင်တီးကူလေးစိတ်ပြတ်လူလေးဖြစ်တွေ့ရနော်ဒီမှာတွေ့ရနော်ခလေးလေးတို့မောင်တီးကူလေးစိတ်ပြတ်အော်အဲ့ဒါနဲ့မောင်တီးကူလေးကဒီလိုစိတ်ပြတ်နေလို့တော့မဖြစ်ဘူးငါအိုးနေမင်းကြီးကိုသွားပြီးတော့အကူကြီးတောင်းကြည့်ရအောင်မဆိုပြီးတော့အိုးနေမင်းကြီးရှိကိုမောင်တီးကူလေးကရောက်လာတယ်။ဦးနေမင်းခမရဆိုတာနဲ့ဟာမောင်တီးကူပါလားဘာများပြောစရာရှိလို့လဲဆိုပြီးတော့ပြောတယ်။အဲ့ဒါနဲ့ကျွန်တော်ဟာလေးတဲ့လူသားတွေကိုကူညီဖို့အတွက်လွင်မြေကြီးကိုဖြတ်တန်းသွားရမှာ။အိုးနေမင်းကလေနေမပူပဲနေတဲ့ရက်အတန်းကြာလောက်နေပေးလာလားခမရဆိုပြီးတော့နေမင်းကြီးရှိမှလာပြီးတော့ခွင့်တောင်းတယ်။မောင်တီးကူလေးကအဲ့ဒီမဲ့ဒီနေမင်းကြီးကတော့ဘာလို့မဖြစ်နိုင်ပါဦးမောင်တီးကူရဲ့နေရောင်ကြီးကိုလိုအပ်တယ်လေကဘာပေါ်ကတခြားအရာတွေအတွက်လည်းငါကဂရုစိုက်ပေးရအောင်မမကူညီနိုင်တာကိုဝမ်းနေပါတယ်ဆိုနေမင်းကြီးကပြန်ပြောလိုက်တယ်အဲ့ဒီအချိန်မှာမောင်တီးကူလေးကလည်းဒီမှာကြည့်ပါဦးမောင်တီးကူလေးကိုမောင်တီးကူလေးမျက်နှာလေးကိုကြည့်ပါဦးပျော့နေရတာခလေးလေးကိုမောင်တီးကူမျက်နှာလေးပျော့နေရဒီမှာလေးအရေးပါမောင်တီးကူလေးစိတ်ညစ်သွားတယ်ဟုတ်တယ်နော်ဦးနေမင်းရမကူညီတော့ဘူးပြောလို့အဲ့တော့မောင်တီးကူလေးကလည်းတဲ့ကိုစိတ်ပြတ်ဝမ်းနေသွားတယ်တဲ့သူဟာအကူအညီလိုနေတဲ့လူသားမိတ်ဆွေတွေကိုမကူညီနိုင်တော့ပါလားဆိုပြီးတော့တွေးနေတယ်ဒီလိုလေးဦးဆိုတော့တွေးလာကလေးလေးတွေးရနော်အဲ့ဒီအချိန်မှာခမောက်ကလေးကရောက်လာရောဝါခမောက်လေးကအဲ့ဒီအချိန်မှာဝါခမောက်လေးကရောက်လာပြီတငယ်ချင်းမောင်တီးကူရေးတဲ့မင်းနဲ့ငါ့ကိုလေးရဲ့လုံနေအောင်စောင့်သွားပါလားတဲ့ဒါဆိုလို့ရှိလို့ရှိရင်လေးတဲ့နေဘူးတန်ကိုတဲ့ကောက်ခွင်နိုင်သွားပြီလေးဆိုပြီးတော့ပြောတယ်ဝါခမောက်လေးရအဲ့ဒါနဲ့သူတို့တငယ်ချင်းတယောက်ဟာမောင်လေးတီးရင်နဲ့ပျော်ရွှင်စွာနဲ့တချင်းဆိုးပြီးတော့လင်ထီးကောင်ရွာကိုခရီးခဲ့တဲ့လင်ထီးကောင်ရွာကိုခရီးထွက်ခဲ့ကြတယ်။အော်သူတို့ကခရီးခဲ့တော့မောင်လေးတီးနဲ့တချင်းလေးရယ်လမ်းမှာတကြောကြောနဲ့ဆူသွားသေးတယ်လာပါရစ်ဘာဝတရားငြိမ်းချမ်းတဲ့မိတ်ဆွေများပျော်ရွှင်ကြစေသားလာပါရစ်ဘာဝတရားငြိမ်းချမ်းတဲ့မိတ်ဆွေများပျော်ရွှင်ကြစေသား
နောက်ပါတဲ့တဘာဝတရားငင်းကျန်တဲ့မိတ်ဆွေများပျော်ရွှင်ကြစေသာဆိုဒီလိုနဲ့တချင်းလေးတချောချောဆိုပြီးတော့မောင်ကြီးကတို့တငယ်ချင်းနှစ်ယောက်မှာသွားရင်းနဲ့လူကြီးကောင်ရွာကိုရောက်သွားပါပြီရှင်လူကြီးကောင်ရွာကိုရောက်လဲရောက်သွားရောလူကြီးကောင်ရွာကရွာသူရွာသားတွေကိုမောင်ကြီးကလေးရတယ်သူ့ရဲ့အစွမ်းနဲ့ဒီခုကောင်ရင်းထုတ်တယ်အများကြီးကိုဖန်တီးပေးပြီးတော့ရွာသူရွာသားတွေကိုကူညီပေးခဲ့တယ်အဲ့ရွာသားတွေကလည်းမောင်ကြီးကလေးကိုချီးကျူးခုံပြုတာပေါ့သူတို့ရဲ့စားနေရိတ်ကအခက်ခဲကိုလာဖြေရှင်းပေးတဲ့အတွက်ကြောင့်မို့လို့အဲ့ဒီအချိန်မှာလေမောင်ကြီးကလေးကဘာပြောလဲဆိုတော့ဝါခမောင်လေးရတာမကူညီလို့ရှိလို့ရှိရင်လေတဲ့ကျွန်တော်လွင်ကြီးကောင်ရွာကိုရောက်လာနိုင်မှာမဟုတ်ဘူးတဲ့ဝါခမောင်လေးဟာလေတဲ့ဂုံပြုထိုက်ပါတယ်ဆိုပြီးတော့ပြောပြတယ်ဟုတ်တယ်လေတကယ်လည်းဟုတ်တာပဲမဟုတ်ဘူးလားကလေးလေးတို့ဝါခမောက်လေးမပါဘဲနဲ့မောင်ကြီးဟုတ်လေးဟာဘလို့မှလွင်ဒီကောင်ရွာကိုရောက်လို့လာလို့မရနိုင်ဘူးလေဟုတ်တယ်မလားနေဘူးကြဲကြဲကြီးကွင်းကြီးထဲမှာဖြတ်လွင်မြင်ကြဲကြီးထဲမှာဖြတ်ပေးလာလို့ရှိရင်ကောင်းကြီးနေချက်ပုံလို့ရှိရင်တော့မောင်ကြီးဟုတ်လေးရဲ့မော်တဘိုးတွေပြတ်ပုံမှာပေါ့အဲဒါကြောင့်ဝါခမောက်လေးရဲ့အကူကြီးမပါဘဲနဲ့ဘလို့မှလွင်ဒီကောင်ရွာကိုမောင်ကြီးဟုတ်လေးဟာရောက်မလာနိုင်ပါဘူးကလေးလေးတို့အလားနဲ့အဲ့လိုပြောတာကိုသိလဲသိသွားအောင်ရွာစီရွာသားတွေကအဲ့ဒီအချိန်များစပြီးတော့သူရဲ့ကောင်းလေးနှစ်ယောက်ကိုလေတငယ်ချင်းသူရဲ့ကောင်းလေးနှစ်ယောက်ဂုံပြူတဲ့အနေနဲ့ဒီခုမုတ်တွေကိုလည်းနှစ်သက်စွာစားသုံးပြီးတော့ဝါခမောက်ကလေးကိုလည်းနှံ့ညံ့နုံနုံစင်မြန်းကြပါတယ်တဲ့ပုံမြင်လေးကတော့ဒါပါပဲရှင်ကလေးလေးတို့ရေပုံမြင်လေးနားထောင်ပြီးသွားပြီဆိုတော့ဒီချက်ထိုက်တို့ပုံမြင်ထဲမှာပါတဲ့ဇက်ဆောင်ကြီးတွေအကြောင်းကိုပြန်ပြီးတော့စဉ်းစားကြည့်ကြရအောင်နော်ပုံမြင်ထဲမှာလေဇက်ဆောင်ကြီးတွေဘယ်သူလေးတွေပါလဲကလေးလေးတို့လေးပါတယ်ခုနပုံမြင်ပြောပြပြီးသွားပြီလေတီချေထိုက်ကဟုတ်တယ်မလားအဲ့တော့အဲ့ဒီပုံမြင်ထဲမှာပါတဲ့ဇက်ဆောင်လေးတွေကိုပြန်ပြီးတော့စဉ်းစားကြည့်ကြအောင်ဇက်ဆောင်လေးကဘယ်သူတွေပါလဲပုံမြင်ထဲမှာဘယ်ဇက်ဆောင်လေးတွေပါပါလဲဘယ်သူတွေပါလဲကလေးလေးတို့ပါလဲမောင်ဒီကူလေးရယ်ဟုတ်တယ်နောက်ဘယ်သူပါလဲတော့ကလေးလေးတို့ဟုတ်လေဘယ်သူလဲမောင်ဒီကူလေးကိုလေနေပူမှာဆိုလို့ဆိုပြီးတော့ခေါ်သွားတဲ့သူတွေကဘယ်သူလဲဝါခမောက်လေးရေဟုတ်တယ်မောင်ဒီကူလေးရေဝါခမောက်လေးရေနောက်ဘူးသူတွေပါတော့နောက်ဘူးသူတွေပါသေးတော့မောင်ဒီကူလေးရလေသွားပြီးတော့အခုညီသွားတောင်းနေလေခလေးလေးတို့ဩလွင်ကြီးကောင်ရွာလေးကိုသွားပြီးတော့ကူညီရမှာမို့လို့ဆိုပြီးတော့လေနေမင်းကြီးရေဆိုဦးနေမင်းကြီးရေဆိုပြီးတော့လေဟုတ်တယ်မလားအဲ့တော့မောင်ဒီကူလေးရေအခုပြီးလို့ရှိတော့ဝါခမောက်လေးရေပြီးလို့ရှိရင်နေမင်းကြီးရဲ့ဟုတ်တယ်ဦးဦးနေမင်းကြီးရဲ့ပြီးလို့ရှိရင်နောက်ဘသူပါဘသူတွေပါသေးတော့ကလေးလေးကိုပြန်စင်းစားကြည့်ပါဦးပုံမြင်ထဲမှာပါသေးရဲ့နော်ရှိသေးရဲ့ကြံသေးရဲ့ဒီကျတိုက်ကအဲ့ဒါကြောင့်မလို့ကြံသေးတယ်လို့ပြောတာဘသူတွေပါလုံးကလေးလေးကိုဘသူတွေပါသေးတော့ဟုတ်တယ်အမှန်တယ်ဘသူတို့ဘသူတို့လွင်တီးကောင်ကရွာကရွာသူရွာသားတွေမှန်တာဗောဟုတ်တယ်နော်ပုံမြင်ထဲမှာမောင်ဒီကူလေးရဲ့ဝါခမောက်လေးရဲ့ပြီးလို့ရှိလို့ရှင်နေမင်းကြီးရဲ့ဦးနေမင်းကြီးရဲ့ပြီးတော့လွင်ဒီကောင်ရွာကရွာသူရွာသားတွေရဲ့ပါတာပေါ့မှန်တယ်ခလေးလေးတို့အဲဆိုရင်ဒီချိန်ထိုက်ကနောက်တစ်ခုထပ်ပြီးမယ်နော်ခလေးလေးတို့တွေသိလားအဲ့ဒီပါလေလူသားတွေအတွက်လေအရေးပါတဲ့နေရာကနေပြီးတော့အချိုးကျခြင်းတဲ့သူလေးဖြစ်မျောလင့်နေတဲ့လူလေးကဘသူလေးလဲဟင်ဒီပုံမြင်လေးတဲ့မှာအော်သူကလေတခြားသူအားကြနေဘသူအားကြမြာမောင်ဒီကူလေးကိုအားကြနေရလေမောင်ဒီကူလေးကိုအားကြပြီးတော့အော်ငါလဲလူသားတွေအတွက်အရေးပါတဲ့နေရာကနေအချိုးပြုတ်ခြင်းနဲ့လူလေးဖြစ်ချင်လိုက်တာဆိုပြီးမျောလင့်ထားတယ်ဆိုပြီးတော့လေပြောတဲ့တယောက်ကဘသူလို့အဲ့ဒီပုံမြင်လေးတဲ့မှာဝါခမောက်လေးဟုတ်တယ်ခလေးလေးတို့ကတော်လိုက်တာဝါခမောက်လေးပါနော်ခလေးလေးတို့ကဲအဲ့ဒါဆိုရင်ဒီချေထိုက်ကအဲဒီပုံမြင်လေးထဲမှာပုံမြင်လေးကပြောပြပြီးွားပြီဆိုတော့မိခွန်းလေးတွေနည်းနည်းမေးကြည့်မယ်နော်ခလေးလေးတို့ခလေးလေးတို့တွေလိုက်ဖြေပေးပါနော်ဒီချေထိုက်ကိုဒီချေထိုက်မေးတဲ့မိခွန်းလေးတွေကိုလိုက်ဖြေပေးနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ပထမအဦးဆုံးစပြီးတော့မေးကြည့်မယ်နော်ဝါခမောက်လေးနဲ့လေမောင်ဒီခုလေးကိုရွာသူရွာသားတွေကလေဘာဖြစ်လို့တံပိုးထားပြီးချစ်ခင်ကြတာလဲဟင်ဘာဖြစ်လို့လဲကလေးလေးတို့ခုနကပုံမြင်နားထောင်ပြီးသွားပြီဆိုတော့ဒီချေထားရဲ့မိခွန်းလေးတွေကိုဖြေနိုင်လိမ့်မယ်လို့ထင်ပါတယ်။ဘာဖြစ်လို့လဲရင်မောင်ကြီးကူလေးကိုဝါခမောက်လေးနဲ့မောင်ကြီးကူလေးကိုရွာသူရွာသားတွေကလေတံပိုးထားပြီးချစ်ခင်ကြတယ်။ဘာကြောင့်လဲ။ဟုတ်တယ်မှန်တယ်ကလေးလေးတို့ရဲ့ဝါခမောက်လေးကမောင်ကြီးကူလေးဒီလွင်ကြီးကောင်ရွာကိုလာဖို့အတွက်ကိုဘာလုပ်ပေးခဲ့ရလဲသူက
เขามาลิซ่าพี่รอเนปูเวเนปูแดงโอกาเกวไปเกราดิถูกต้องมั้ยอ่ะจังโมโลกาวญีลูกดิกาวญีนี่เนี่ยไม่ฉอกตัวดาดิถูกต้องมั้ยล่ะอะล่ะจังโมโลเจซูเตเนอะอนีเนเจซูเตเซ่ဖြစ်မိတဲ့အကြောင်းမလို့ရွာသူရွာသားတွေကတံမိုးထားတယ်။အိုးမောင်တီးဘူးလေးရကြတော့လေမောင်တီးဘူးလေးရရွာသူရွာသားတွေရဲ့စားနဲ့ရိတ်ခါဘာဖြစ်လဲပြော။ဖြည့်ရှင်းပေးတယ်လေကောင်းကင်းတုတ်တွေအများကြီးတွေးတဲ့ဟာကြီးရောဟုတ်တယ်မလား။အဲ့ဒါကြောင့်မလို့ဒီသူရဲကောင်းလေးတငယ်ချင်းနှစ်ယောက်ကိုလေရင်းကြီးကောင်ရွာကရှိတဲ့ရွာသူရွာသားတွေကတံမိုးထားပြီးတော့ဆက်ဆံကြတာ။ဟုတ်ပြီနော်ခေလေးရော။အဲ့အဲ့ဒါဆိုရင်ဒီချေထိုက်ကနောက်တစ်ခုလေးထပ်ပေးပါမယ်နော်။မောင်တီးဘူးလေးမာလေးဘလို့အသုံးဝင်တဲ့အစွမ်းအစာလေးတွေရှိလဲဟင်ကလေးလေးတို့။ကောင်းငင်းတုတ်လေးမောင်တီးဘူးလေးမာဘလို့အသုံးဝင်တဲ့အစွမ်းအစာလေးရှိတယ်။ရှိရယ်နော်။သူ့လေအားကြောင့်မလို့ရွာသူရွာသားတွေကတော့ချစ်ကြတာလေ။ဘာဖြစ်လို့လဲ။ရွာသူရွာသားတွေကိုသူကဘာဖြစ်လဲ။ကောင်းငင်းတုတ်တွေအများကြီးကြွေးတာဟုတ်တယ်လူသားတွေရဲ့လူသားတွေကိုသူကဘာလုပ်ပေးရလဲ။ကူညီပေးတာလေဟုတ်တယ်မလား။ကူညီပေးသူ့ရဲ့ကိုယ်ပိုင်မှာရှိနေတဲ့မှော်အစွမ်းစာလေးနဲ့မှော်တကိုးလေးနဲ့လူတွေစားနဲ့ရိတ်ခါရှာပါတဲ့လူသားတွေရဲ့အကျိုးကိုသူကဘာလုပ်ပေးလဲပြော။အကျိုးပြုပေးတာအဲ့ဒါကြောင့်မောင်တီးကူလေးရဲ့အစွမ်းစာဟာဟုတ်ပြီနော်။သူ့ရဲ့ကိုယ်ပိုင်မှော်တကိုးလေးနဲ့လူတွေရဲ့စားဝတ်နေရေးစားနဲ့ရိတ်ခါတွေကိုချီးရှင်ပေးတာပါ။ဟုတ်ပြီနော်။ကဲအဲ့ဒါဆိုလို့ရှိရင်နောက်တစ်ခုစဉ်းစားကြည့်ကြအောင်ဒီချေထိုက်တို့။မောင်တီးကူလေးပြီးသွားပြီဆိုတော့တော်တော်ငယ်ချင်းဖြစ်တဲ့ဝါခမောက်ကလေးကိုသွားရအောင်ဒီချေထိုက်တို့။ဟုတ်ပြီနော်။ဝါခမောက်ကလေးရအောင်ခလေးလေးတို့ဟမ်။ဝါခမောက်လေးရအောင်ဘလို့အသုံးဝင်တဲ့အချက်လေးတွေအစွမ်းစာလေးတွေရှိတယ်ရင်။ तू ကနော်သူ့ကိုယ်သူအစွမ်းစာမရှိလို့ဆိုပြီးတော့ तू ကအားငယ်နေရလေ။ तू လည်းလူသားတွေရဲ့အရေးပါတဲ့နေရာတွေမှာအကျိုးပြုတဲ့သူလေးဖြစ်ချင်မို့ညွှန်ကင်းနေဆိုပြီး तू ကပြောခဲ့တာလေ။ဝါခမောက်ကလေးရဟုတ်တယ်မလား။ပုံမြင်နေမှာလေ။အဲ့တော့ तू ကရောသူ့ရဲ့သူကဘယ်နေရာမှာအသုံးဝင်ခဲ့တာလဲခလေးလေးဘယ်နေရာမှာအသုံးဝင်တာဘယ်နေရာမှာအသုံးဝင်ပြောကြည့်ပါဦးဘယ်နေရာမှာအသုံးဝင်တာဟုတ်တယ်မှန်တယ်မောင်တီးကူလေးကလွင်တီးကောင်ရွာကိုသွားတဲ့အချိန်မှာလေနေပူကြီးရဲ့ဖြစ်နေတဲ့အခါကျတော့ဘလို့မှသွားလို့မရဘူးလေဟုတ်တယ်မလားကောင်ငင်းတုတ်တွေကနေပူတန်းကြောင့်မို့လို့ဘာဖြစ်မှာ6ကုံမှာပေါ့အဲ့ဒါကြောင့်မို့လို့သူကမောင်ကောင်ငင်းတုတ်မောင်တီးကူလေးကိုဘာလုပ်လဲပြောသူကအရေးရောက်အောင်ဆိုပြီးတော့ကာကွယ်ပေးပြီးတော့သူတို့နှစ်ဦးလွင်တီးကောင်ရွာကိုသွားကြတာအဲ့တော့မောင်တီးခွားခမောင်လေးရဲ့အစအသုံးဝင်မှုကမောင်တီးကူလေးကိုကကောင်းကြီးနေမချောက်ွားအောင်ကာခွေပေးတယ်နေပူတန်းကနေပြီးတော့ဟုတ်တယ်နော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်လေကဲနောက်တစ်ခုထပ်မေးမယ်နော်အဲ့ဒါဆိုလို့ရှိလို့ရှင်မောင်တီးကူလေးတယောက်ထဲတာလေလွင်ကြီးကောင်ရွာကိုသွားဖို့ဖြစ်နိုင်လားခလေးလေးတို့ဖြစ်နိုင်လားမောင်တီးကူလေးတယောက်ထဲလေလွင်ကြီးကောင်ရွာကိုသွားပြီးတော့သူကူညီဖို့ဆိုတာဖြစ်နိုင်ပါမလားဒီပုံမြင်လေးကိုနားထောင်ပြီးွားပြီဆိုတော့ခလေးလေးดาวติเลยเปิ่ชินไหนล่ะไม่ขึ้นน่ะฉันเลยมองดีกูเดียวเดียวลุนจี้กองยาออกตั้วรู้ย่าไหนล่ะไม่อยากอูဟုတ်တယ်ဘာဖြစ်လို့လဲလွင်တီးကောင်ရွာကိုသွားဖို့ဆိုတာဟာလေကွင်းမြင့်ကျဲကြီးလွင်မြင့်ကျဲကြီးကိုဘာလို့ပြန်နေပူအရန်နေနေပူနေတဲ့ဂရင်းတီးကောင်ကြီးလွင်မြင့်ကျဲကြီးကိုဘာလို့อ่ะလဲမောင်တီးကလေးอ่ะဖြတ်ရမှာလေဘလို့မှမဖြတ်နိုင်ဘူးဟုတ်တယ်เนาะဖြတ်လို့ရှိလို့ရှိရင်ဘာဖြစ်မလဲ तू อ่ะသူ့ရဲ့កောင်ញင်းလေးတွေက6កက်កုံပြီးတော့သူ့မှာရှိနေတဲ့ដកိုးလေးတွေอ่ะຫມော်ដកိုးလေးတွေอ่ะပြက်ွယ်သွားရင်သူလူတွေကိုမကူညီနိုင်ပဲနေနေမယ်။အားအကြောင်းမို့လို့မောင်တီးကူလေးဟာလွင်တီးကောင်ရွာကိုတယောက်တည်းမသွားနိုင်ပါဘူးနော်။ဟုတ်တယ်နော်။ဒါဟုတ်ပြီ။ဘသူရဲ့အကူညီနဲ့သွားရတာလဲ။ဘသူရဲ့အကူညီနဲ့သွားကြမှာလဲ။မောင်တီးကူလေးက။ဝါခမောက်လေးရဲ့အစွမ်းအစအကူညီနဲ့သွားကြတာမှန်တယ်။ဟုတ်တယ်။အဲ့ဒါဆိုလို့ရှိလို့ရှိရင်လေဒီချေထိုက်ကမေဘိုးလေးတစ်ခုထပ်ပေးပါမယ်နော်။ခလေးလေးတို့ရှိမှာကောသူတို့မောင်တီးကူလေးတို့လို့ဝါခမောက်လေးတို့လိုမျိုးလူသားတွေကိုလေအရေးပါလူသားတွေရဲ့အကျိုးကိုကူညီပေးနိုင်တဲ့သူမျိုးအစွမ်းလေးတွေရောခလေးလေးတို့ရှိမှာရှိတာဟင်ရှိလားရှိလားစဉ်းစားကြည့်နော်စဉ်းစားကြည့်ပြန်စဉ်းစားကြည့်ဒီချိန်ခိုက်ကမေးနေပြီးဓီးကူလိုမျိုးကိုကြီးဓီးကူလိုမျိုးဝါခမောက်လေးလိုမျိုးအားလုံးမှာရောလူသားတွေကိုအကျိုးပြုနိုင်တဲ့အစွမ်းစာလေးတွေဘာလေးတွေရှိပါလဲဆိုတာကိုပြန်စဉ်းစားကြည့်ပါနော်ခလေးလေးတို့ပြန်စဉ်းစားကြည့်ပါရှိတယ်လို့ရောထင်လားခုနဝါခမောက်လေးလို့နော်ဖြစ်ချင်လိုက်တာဆိုပြီးကိုယ့်ရဲ့အစွမ်းစာတွေမရှိဘူးလို့မထင်ပါနဲ့နော်ခလေးလေးတို့ရှိမှလေးရှိပါတယ်လူသားတွေကိုအကျိုးပြုနိုင်တဲ့အစွမ်းစာလေးတွေမှာခလေးလေးတို့ရဲ့ကိုစီကိုစီမှာခလေးလေးတိုင်းမှာရှိပါတယ်နော်ခလေးလေးတို့အဲ့ဒါကိုမှတ်ထားပါနော်ဒီချေထိုက်ကနောက်ဆုံးအနေနဲ့ပြောချင်တာကဒီပုံမြင်လေးကိုခလေးလေးတို့ကတင်ပြီးသွားပြီဆိုတော့လေခ
လေးလေးတို့ကလေလူတိုင်းလူတိုင်းမှာကိုယ်ပိုင်အစွမ်းအစာကိုစီရှိတယ်ဆိုတာကိုနံပါတ်1ချက်မှတ်ထားရမယ်နော်ဒီကူလေးမှာလေဒီကူလေးရဲ့အစွမ်းအစာရှိတယ်ဘာအစွမ်းအစာလဲလူသားတွေရဲ့စာဝင်စာနဲ့ရိတ်ခါရှားပါမှုကိုဖြည့်ရှင်းပေးနိုင်တဲ့ကောင်းကြီးတို့တွေအများကြီးတွေ့ပြီးတော့ဟုတ်ပြီနော်ဝါခမောက်လေးရလည်းဒီတိုင်းပဲမလုပ်ပေးနိုင်လေအရေးပေးနိုင်ရင်ဟုတ်တယ်နော်ဒီကူလေးကိုလွင်ကြီးကောင်ရွာကိုရောက်အောင်ပို့ပေးနိုင်တဲ့နေပူကြီးကျဲတဲ့ရဲမှာကနေရဲ့အပူချိန်ကိုကာကွယ်ပေးပြီးတော့ရောက်အောင်ပို့နိုင်တဲ့အစွမ်းအစာလေးရှိတယ်အဲ့ဒီတိုင်းပဲခလေးလေးတို့ရှိမှလည်းဒီကူလေးတို့မျိုးဂွားခမောက်လေးတို့မျိုးအစွမ်းအစာမျိုးခလေးလေးတို့ရှိမှလည်းရှိပါတယ်ခလေးလေးတို့ရှိမှပဲရှိတာမဟုတ်ဘူးနော်ခလေးလေးတို့ရဲ့တငယ်ချင်းတွေရှိမှလည်းကိုယ်ပိုင်အစွမ်းအစာလေးတွေရှိပါတယ်နော်ခလေးလေးတို့ရဲ့တငယ်ချင်းပဲမဟုတ်ပါဘူးကဘာပေါ်မှာရှိရှိသမျှသောလူသားတွေအလုံးမှာကိုယ်ပိုင်အစွမ်းအစာလေးတွေရှိပါတယ်နော်ခလေးလေးတို့အဲ့ဒါလေးကိုမှတ်ထားပါနော်နံပါတ်1အချက်အနေနဲ့နံပါတ်2အချက်အနေနဲ့နောက်တစ်ခုဘာကိုထပ်ပြီးတော့မှတ်ထားရမလဲဆိုလို့ရှိရင်ခလေးလေးတို့ကလေကိုယ်ပိုင်အစွမ်းအစာရှိတယ်ဆိုပြီးတော့လေအမြဲတမ်းငါမှတော့ကိုယ်ပိုင်အစွမ်းအစာရှိတာပဲဆိုပြီးတော့ငါကတော့ကိုယ့်ကိုယ်ပဲလှုပ်လိုက်မယ်ဆိုပြီးတော့အဲ့ဒီလိုမျိုးတွေးလို့မရဘူးနော်ခုနဒီကူကိုပြန်စင်းလာကြည့်မောင်ဒီကူလေးကိုပြန်လာကြည့်မောင်ဒီကူကသူ့မှာကိုယ်ပိုင်အစွမ်းအစာရှိတယ်လေမှော်တကိုးရှိတယ်သူလွင်ကြီးကောင်ရွာကိုသွားလို့ရလားရလားခလေးလေးရလားသူကမော်ဆိုင်းရှိတာပဲသူသွားချင်သွားလိုက်မယ်ဆိုပြီးသွားလို့ရလားမရဘူးလေဘာဖြစ်လဲပြောသူ့ရဲ့ပန်ဝင်းကြီးကနေရီပူနေတာကိုသူ့ကောင်ကြီးနဲ့6ကုံမှာပေါ့6ကုံလို့ရှိရင်မော်တဘွားပြတ်သွားပြီလေဟုတ်တယ်မလားမော်တဘွားပြတ်သွားလို့ရှိလို့ရှိရင်ဟောလွင်ကြီးကောင်ရွာကရွာသူရွာသားတွေရဲ့စားအနေနဲ့ခါခက်ခဲမှုသူမဖြစ်ရှင်းပေးနိုင်မဟုတ်လေဟုတ်တယ်မလားအဲ့ဒါကြောင့်မို့လို့ဘသူ့ရဲ့အကူအညီကိုယူရလေဘာခမောင်လေးရဲ့အစွမ်းအစာကိုယူရတယ်မှန်တာပေါ့ကလေးလေးတို့လည်းအဲ့တိုင်းပဲအပြင်မှာကိုယ့်ရဲ့ပန်ဝင်းချင်းမှာကိုတဦးတယောက်တည်းအစွမ်းအစာရှိတယ်ဆိုပြီးကိုတဦးတယောက်တည်းဖြည့်ရှင်းတဲ့နီလန်းနေမဆုံးပါနဲ့နော်ကလေးလေးတို့တငယ်ချင်းနေကလေးလေးတို့နဲ့စုပေါင်းပြီးတော့မှကလေးလေးတို့ဟာကလေးလေးတို့ရဲ့ဖြစ်ချင်တဲ့ဆန္ဒမျှော်လင့်ချက်ကလေးလေးကိုရအောင်သွားလို့ရပါတယ်နော်အဲ့ဒီနေရာချီကိုကလေးလေးတို့ပူးပေါင်းဆောင်ရွက်တဲ့လေးကျင်လေးတွေလုပ်ပါနော်တယောက်တည်းမှအစွမ်းအစာရှိတာပဲနေလိုက်မယ်ထားလိုက်မယ်ဆိုပြီးအဲ့ဒီလိုနေလို့မရဘူးနော်ကလေးလေးတို့လူတိုင်းလူတိုင်းမှာကိုယ်ပိုင်အစွမ်းအစာရှိတဲ့အတွက်မို့လို့အဲ့ဒီအစွမ်းအစာတွေအားလုံးကိုစုပေါင်းလိုက်လို့ရှိလို့ရှိရင်ကလေးလေးတို့ဖြစ်ချင်တဲ့ဆန္ဒမျှော်လင့်ချက်ပန်းနိုင်ကိုသွားလို့ရပါတယ်ဟုတ်ပြီနော်ကလေးလေးတို့ရဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီချေထိုက်ကအဲ့ဒါဆိုရင်ပုံမြင်လေးကိုလည်းမေးပြီးဝါပြီမေးဖြေလုပ်ပြီးဝါပြီဆိုတော့ဒီချေထိုက်ကလေမောင်တီးလူနဲ့ဝါခမောက်ပုံလေးကိုဆွဲပြမှာဖြစ်ပါတယ်ကြည့်ကလေးလေးတို့ကြည့်ကြရအောင်ကလေးလေးတို့ကိုဒီချေထိုက်ကမောင်ဒီကူနဲ့ဝါခမောက်လေးနဲ့မောင်ဒီကူကုံလေးဆွဲပြပါမယ်နော်တေချာလိုက်ကြည့်ထားပါနော်ကလေးလေးတို့ကဲဒီချေထိုက်ဆာဆွဲပါပြီရှင်တေချာကြည့်တာနော်ကလေးလေးတို့တေချာကြည့်တာနော်ကဲဟုတ်ပြီဒီလိုလေးဆွဲလိုက်ပြီဒီချေထိုက်ကဟိုဒီကူလေးကိုအရင်ဆုံးဆွဲတာပါနော်ခမောက်လေးကိုနောက်မှဆွဲပါပါဒီချေထိုက်ကဩဒီမှာပါရှင်ကောင်းရင်းတုပ်လေးရပါပြီရှင်ကောင်းရင်းတုပ်လေးရပါပြီရှင်ကဲကောင်းရင်းတုပ်လေးရပြီဆိုတော့ဒီချေထိုက်ကကောင်းရင်းတုပ်ကလေးမှာအရေးရကလေးလေးပါတယ်လေဟုတ်တယ်မလားကလေးလေးရည်ရည်လေးပါတယ်။အရည်ရည်လေးတွေဆွဲရအောင်အဲ့ဒါဆိုရင်ဩတရေဟုတ်ပြီ။ဒီလိုလိုရှိလို့ရှိရင်ဩဒီတရေခဏထားထားပါအောင်နော်။ကဲဟုတ်ပြီ။နောက်တရေလေးဆွဲရအောင်ခလေးလေးတို့ရေနောက်တရေလေးဆွဲရအောင်။ဩဟုတ်ပါပြီရှင်။နောက်တရေလေးရပါပါပြီ။ဟုတ်ပြီနော်။ကဲဟုတ်ပြီ။အဲ့ဒါဆိုရင်ခြေလိုက်ကမျက်လုံးလေးထည့်ပါမယ်ရှင်။မောင်ဒီကူလေးရဲ့မျက်လုံးလေးထည့်ပါမယ်ဟုတ်ပါပြီကဲနောက်တစ်လုံးလေးထည့်ပါပြီရှင်မောင်ဒီကူလေးရဲ့မျက်လုံးကဲမောင်ဒီကူလေးကိုဘာလုပ်မလဲဒီချေထိုက်တို့ပြုံးခိုင်းပါမယ်ရှင်ပြုံးခိုင်းပါမယ်ဩဟုတ်ပြီကဲမောင်ဒီကူလေးပြီးပါပြီဆိုတော့ဝါခမောက်လေးလှည့်လာပါပြီရှင်ဝါခမောက်လေးဆောင်းပေးပါမယ်မောင်ဒီကူလေးကိုဝါခမောက်လေးဆောင်းပေးပါမယ်ဟုတ်ကမောင်လေးလာပါရှင်ဟုတ်ပြီကဲဟုတ်ပြီဝါခမောင်လေးဆောင်းပေးလိုက်ပါပြီဝါခမောင်လေးပါဟိုးကျိုးလေးတက်ပါမယ်ရှင်ဟုတ်ပြီနော်ကျိုးလေးတက်မယ်နော်ဝါခမောင်လေးကိုကျိုးလေးတက်မယ်နော်
ဟုတ်ပြီဂျိုးလေးတက်ပါမယ်ရှင်ကဲဟုတ်ပြီကဲအဲ့ဆိုဝါခေါက်ပေါက်ကလေးကိုလည်းတီချေတိုင်းကမျက်လုံးလေးတက်ပေးပါမယ်ရှင်ကိုကြီးဒီကူလိုမျိုးဝါခေါက်ပေါက်ကလေးကိုလည်းတီချေတိုင်းကမျက်လုံးလေးတက်ပေးပါမယ်ရှင်သူ့ကိုလည်းအလုံးမတော်ကလေးလေးတို့သူ့ကိုလည်းအပြုံးလေးလုပ်ပေးပါမယ်ဝါခေါက်ပေါက်ကလေးကလည်းပြုံးတယ်လေဟုတ်တယ်မလားဟုတ်တော့ဘောကဲဝါခေါက်ပေါက်လေးနဲ့ကိုကြီးဒီကူလိုပြီးွားပါပြီ။မောင်ဒီကူလေးအဲအဲ့ဒါဆိုဒီချေထိုက်ကာလာလေးထည့်ရအောင်နော်အယောင်လေးထည့်ရအောင်ဒီကူလေးကဘာအယောင်လုံးကလေးလေးတို့ဘယ်ထဲမှာလေဘယ်ထဲမှာဒီချေထိုက်ဥနာပြောရမှာဘယ်ထဲမှာရအောင်လေဒီကူလေးကဒီကူလေးကဘာအယောင်လုံးဒီကူလေးကဘာအယောင်လေးဖြစ်နေလဲဒီကူလေးကဘာအယောင်တော့သူ့အယောင်ထည့်လိုက်မယ်နော်ဒီချေထိုက်ခဏနေနေ။ကဲဟုတ်ပြီအဲ့ဒါဆိုရင်ဒီချေထိုက်တို့ကဲအယောင်ထည့်မယ်အစိမ်းအယောင်လေးထည့်မယ်။အိုးအစိမ်းဝါပါပြီ။မောင်ဒီကူလေးအစိမ်းဝါပါပြီ။ကဲမောင်ဒီကူလေးအစိမ်းဝါပြီဆိုတော့ဝါခမောက်ကလေးကိုလည်းထည့်ရအောင်။ဝါခမောက်လေးကိုလည်းအဝါလေးထည့်ပါမယ်ရှင်။ဟုတ်ပြီနော်။အဝါလေးထည့်ပြီးွားလို့ရှိလို့ရှိရင်ဝါခေါက်ပေါက်လေးရဲ့ဂျိုးလုံးလေးပါအနီလေးထည့်လိုက်ရအောင်။အိုးကျွန်တော်တို့ကတော့ဝါခေါက်ပေါက်ကလေးနဲ့မောင်တီးကူပါခမညာ။ဒီချေထိုက်ရအားလို့သူတို့စာရေးပေးပါမယ်နော်ကလေးလေးကိုဟုတ်ပြီ။ကဲအဲ့ဒါဆိုရင်မောင်တီးကူကျွန်တော်တို့ကဝါခမောက်လေးနဲ့မောင်တီးကူပါခမညာကဲဟုတ်ပါပြီကဲပြီးွားပါပြီကလေးလေးတို့ရေစိတ်တယ်မလားကလေးလေးတို့ဟုတ်ပြီနော်မောင်တီးကူလေးနဲ့ဝါခမောက်လေးပါရှင်ဒီချေထိုက်နဲ့အတူတူစာတင်ကြပေးသွားတဲ့ကလေးလေးတွေကိုဒီချေထိုက်ကကျေးဇူးတင်ပါတယ်နော်ကလေးလေးတို့တွေပညာကိုသင်ယူတဲ့အခါမှာပျော်ပျော်ရွှင်ရွှင်နဲ့သင်ယူနိုင်ကြပါစေနော်ဒီကြားရေးဗီဒီယိုတွေစာအုပ်စာတင်ယူညွှန်တဲ့စာအုပ်စာတမ်းတွေကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ဒီ website လေးတွေကနေပြီးတော့ဝင်ရောက်လေ့လာလို့ရပါတယ်ရှင်